ခုနောက်ပြောမှာ chapter 15နဲ့16ပေါ့ chapter 15က 15.7 နဲ့ 15.9 ကိုရင်ကြည့်ရပါအဲ့တော့ chapter 15က impersonal momentum တွေတော့ပေါ့အခု momentum conservation နဲ့ပတ်သက်တဲ့ပုံစံကိုကျွန်တော်ဒီလိုရေးထားတယ် then 80 kg man can throw the 20 kg box horizontally at 4 meter per second when standing on the ground ဒီသူကဒီမြေကြီးပေါ်မှာရက်နေတဲ့အချိန်မှာတဲ့20 kg သေးတဲ့ box ကိုသူ4 meter per second အချိန်နဲ့သူပြစ်နိုင်တယ် if instead he firmly stand on the 120 kg box and throws the box သူက120 kg သေးတဲ့လှေပေါ်ရောက်သွားတယ်ဆိုလို့ရှိရင်အဲ့ box ကိုသူပြစ်လိုက်တယ်အဲ့ဆိုရင်တဲ့ determine how far the ball will move in 3 second 3 second ကြာတဲ့အချိန်မှာတဲ့ဒီဖလေကဘယ်လောက်ရွေ့သွားမလဲလို့ရွေ့မေးထားအဲ့ဆိုတော့တို့စဉ်းစားကြည့်အောင်ဟောကဒီလူကဒီဖလေပေါ်ကနေဒီ box တုံးကိုပြစ်မှာဒီ box ကိုပြစ်မှာအဲ့လိုပြစ်လိုက်တယ်ဆိုလို့ရှိရင်သူဒီလို box ကိုဟိုဘက်ကိုပြစ်လိုက်ပြင်မဲ့လူနဲ့ဖလေနဲ့ကဒီဘက်ကိုတသားနဲ့ပြန်ပြီးရွေ့သွားမယ်အဲ့ဆိုကျွန်တော်တို့ conservation of momentum ကိုသုံးပါပါ conservation of momentum ဒီ initial အခြေအနေမှာရှိနေတဲ့ momentum တွေအားလုံးနဲ့ final အခြေအနေမှာရှိနေတဲ့ momentum တွေအားလုံးနဲ့တူမှာပေါ့ဆိုတော့ initial အခြေအနေမှာရှိနေတဲ့ momentum တွေကြည့်အောင်အဲ့ဒီ momentum ဒီ m နဲ့ v နဲ့မျှတာဆိုတော့ initial အခြေအနေမှာလူကလည်းယက်နေတယ်ဖလေကလည်းယက်နေတယ်တစ်တာကလည်းယက်နေတယ်ဆိုတော့အားလုံးဒီ0 0 0ဆိုပြီးတော့သွားမယ် final အခြေအနေလည်းကြာတဲ့ကြာရောလူနဲ့ဖလေနဲ့ကတသားတည်းထွက်သွားမှာဖြစ်တဲ့ကြောင်းလူနဲ့ဖလေနဲ့ကပေါင်းပြီးတော့ velocity တစ်ခုနဲ့ထွက်သွားမယ်ပြတ်တာကကြတော့ velocity တခုနဲ့ထပ်ပြီးတော့ထပ်သွားမယ်။ဆိုရင် equal to ဒီကနေ equation ရှင်းလိုက်တဲ့ခါကျတော့ဒီ velocity ရော bulk နဲ့ velocity ရော box ဆိုပြီးတော့မတိကိန်းနှလုံးတော်ပါနဲ့။ဆိုတော့အဲ့ဒီကိန်းနှလုံးကိုကျွန်တော်တို့ကဘယ်ကနေပြန်ပြီးတော့စဉ်းစားမှလဲ။သူပေးထားတာကပေးချက်ကိုပြန်ကြည့်ရဲ့အခါမှာဒီလူကတဲ့မြေကြီးပေါ်မှာဆိုလို့ရှိရင်4 meter per second နဲ့ပြစ်နိုင်တယ်လို့ပြောချင်တယ်။အဲ့ဒါဒီ velocity ရော box related to ground မှာ velocity your box related to ground ဆိုရင် ground ကယက်နေတာဒီသူဒီ equal to ဘာနဲ့တူလို့ရှိရင် velocity your box minus နဲ့ velocity your ground မဟုတ်ဘူးလားအဲ့ဆိုရင် velocity your ground ဒီ equal to 0မြေကြီးကယက်နေတာဆိုတော့ equal to 4 လို့ပြောတာသို့တော့သူဒီ label ရောက်သွားတယ်ဆိုလို့ရှိရင် velocity your box related to bulk ဖြစ်သွားရင်အဲ့ဆိုတော့ဒီ relation ရှာဖို့လိုတာပေါ့အဲ့ relation ရဲ့ဒီမှာပြန်ရှာပြထားတာသူဒီ relative velocity တိုင်းသွားမှာဆိုလို့ရှိရင် velocity of box equal to အဲ့မှာသူရေးပြထားတဲ့ relation ပေါ့နော် velocity of box equal to velocity of box plus velocity of box b ဆိုရင်အဲ့ဒီနေရာမှာလာပြီးတော့ထည့်မယ်တန်ဖိုးတွေအစားသွင်းပြီးတော့ထည့်မယ်အဲ့လိုတန်ဖိုးတွေအစားသွင်းပြီးတော့ထည့်လိုက်တဲ့အခါမှာအန်နုံးကလည်းနှစ်ခု equation ကလည်းနှစ်ကြောင်းဖြစ်သွားတယ်အဲ့တော့မှနောက်ဆုံးသူတို့ချင်းနဲ့ဟုတ်လား s ကိုမထွက်သေးဘူး velocity of bulk ကိုထွက်သွားမှာပေါ့ velocity of bulk ထွက်သွားပြီဆိုတော့မှသူလိုချင်တာ distance လိုချင်တာဖြစ်တဲ့အတွက်ကြောင့် distance လိုချင်တယ်ဆိုရှင် b နဲ့ d နဲ့သွားမြောက်မယ်သူ့ရဲ့ velocity ရဲ့သူ့ရဲ့ time နဲ့သွားမြောက်တယ်ဆိုလို့ရှိရင်ဒါ distance ဘယ်လောက်ရွေ့သွားလဲဆိုတာထွက်လာမှာပါနောက်တဲ့ example က example 15.9 example 15.9 ကကြတော့example 15.9 မှာသူကဘာတွေပေးထားလဲဆိုလို့ရှိရင် the bag is having the weight of sorry sit bar is released from rest at the position theta equal to 0 theta 0 degree ချိန်ညာနေဒီအထုပ်ကိုသူကပြွတ်ချလိုက်မယ်တဲ့အဲ့ဒါဆိုရင်တဲ့သူကဒီညမှာသွားတိုက်အောင်ပေါ့တက်တာကြီးပေါ့အဲ့သွားတဲ့အချိန်မှာ theta လည်းဘုံက 90 degree တဲ့ဆိုရင် if the coefficient of restitution e တန်ဖိုးပေးထားတယ်between the bag and the box is e equal to 0.5 so you determine the velocity of the bag and the box just after impact type ပြီးသွားတဲ့အချိန်မှာသူတို့ရဲ့ velocity တွေဘယ်လောက်လဲပြီးရင် what is the loss of energy during collision energy loss ကဘောတဲ့ဘယ်လောက်လဲတဲ့ဆိုတော့ diagram လေးဆွဲကြည့် diagram မှာဆိုလို့ရှိရင်ကျွန်တော်တို့ဒီခန်းမှာအမြဲတမ်း line of impact တိဖို့ဆိုရဲ line of impact ဒီ center of mass တွေကိုတွားပြီးတော့ဆက်တဲ့ line ဆိုလို့ရှိရင်ဒီကောင်ကဒီညမှာလာတိုက်မယ်ဆိုလို့ရှိရင်ဒီကောင်ရဲ့ center of mass ဒီကောင်ရဲ့ center of mass ဆက်တဲ့ line ဒီ line တွေ line of impact အဲ့ဒီ line of impact ကိုဘာကြောင့်ဆွဲရလဲဆိုလို့ရှိရင် coefficient of restitution ပြဖို့အတွက်ပေါ့အခုဒီမှာဆိုလို့ရှိရင်ဒီအထောက်ကဒီကောင်လာတိုက်တယ်တော့တိုက်တယ်ဒါပေမဲ့ဘယ်လောက် velocity နဲ့တိုက်တယ်ကျွန်တော်တို့မသိဘူးအဲ့တော့မသိတာဖြစ်တဲ့အတွက်ကြောင့်တို့က energy conservation ရာနေပြန်ပြီးတော့ရှာမယ်အဲ့တော့ energy conservation ရာt not t1 ဒီမှာပေါ့ဒီမှာဆိုရှင် t not plus v not equal to t1 plus v1 လို့ပြောဖြစ်တဲ့အတွက် data တွေပါဆွဲဖို့လိုအပ်တယ်ဆိုတော့ဒီအထောက်ကစသဖြင့်ဒီ data တွေအောက်ကိုပြုတ်ကြတာဒီနေရာကိုရောက် position 0ကနေ position 1ကိုသွားမှာဆိုတော့ position 0အချိန်ဒီမှာရက်နေတယ်ဘာမှမရှိဘူး0နောက်ပြီးတော့ gravitational ဒီဘာကြီးကြည့်လိုက်တော့သူက data မှာရှိကြဖြစ်တဲ့အကြောင်းသူကလည်းပဲ0
Okay, final yau tu. Final yau dia cini leh jalan jauh. Di kau eh velocity half mv square, half mv square sih me. Biro tu ye weight kaya jauh mgh bo. M ye g ye. အမြင်ကြီးနေမှာဆိုတာပြီးတော့သူ့ရဲ့အမြင်ကသုံးပင်ဒါပုံမှာပြီးဟာရဲ့သုံးပင်နဲ့တောင်းမြောက်တယ်ဆိုလို့ရှိရင်အဲ့ရန်ဒီဘာထွက်လာမှာဆိုရှင်ဒီအထုပ်ဒီတက်တာကြီးကိုဘယ်လောက် velocity နဲ့တိုက်တယ်ဆိုတဲ့ဟာထွက်လာတယ်မယ်အဲ့ဒါပြီးသွားတော့မှာ ဒီဘလော့စတီဒီအပေါ်အတွက်ရလာတဲ့ဘလော့စတီဖြစ်တယ်။အီကွယ်တူဖိုင်နယ်မှာကြတော့အထုပ်ကလည်းတက်တက်ရွေ့သွားတယ်။ဘောက်စ်ကလည်းတက်တက်ရွေ့သွားတာဖြစ်တဲ့အတွက်ကြောင့်သူတို့ရဲ့သက်ဆိုင်ရာဘလော့စတီလေးရှားဖို့လိုတယ်။မတ်စတီကတော့ပုံစံအပေးထားတာပေါ့။အဲ့ရနေပြမှာကျွန်တော်တို့ဘလော့စတီရှားမယ်ဆိုလို့ရှိရင် VA2 နဲ့ VB2 နဲ့အစားကျင်တာ VA1ကခုနကတော့အပေါ်မှာရှားထားတဲ့ဟာ VB1ကကြတော့ရဲရဲ Solution. The motor shown in the photo is used to turn a wheel and attach blower containing within the housing. Constant angular acceleration. Alpha A to B. Determine the magnitude of the velocity and acceleration. ဆိုတော့ဒီကောင်ကဒီပွိုင့်ဘီရဒီဘိန်းပေါ်မှာရှိနေအဲ့ဘိန်းဒီကောင်နဲ့လာပြီးတော့ဆက်ထားတယ်ဒါတော့ဒီကောင်ကဘယ်လောက်နှုန်းနဲ့လည်နေတယ်ဘာရဲ့ညာရဲ့ဘာမှမသိဘူးအဲ့ဆိုကျွန်တော်တို့ဘယ်ကပြန်ရှာမလဲအပေါ်ကနေပြန်ရှာဘာလို့လဲတဲ့သူကဒီလိုကြိုးတစ်ချောင်းနဲ့ဆက်ထားတာဖြစ်တယ်ပြီးတော့စလစ်မဖြစ်ဘူးလို့လည်းပြောထားဖြစ်တဲ့အတွက်စပီဒ်ကအတူတူပဲအဲ့တော့စပီ
So do a calf time you lay na pide twa chang a lo tangential acceleration ni normal acceleration ni formula tangential acceleration ni r alpha phit pyo normal acceleration ni r omega square lo pyo pide twa chang yu yu ni be sha lai ya bi a t equal to dilo na khu ni lai me a yan ni alpha thwa da me alpha a ti cha pide twa chang alpha b ti ye alpha b ti twa bi so ma di ni ma la pyo a the me tangential component ne normal component ne da ro formula လေးတွေအစားသွင်းပြီးတော့တွေ့ပြလိုက်ရပြီတကယ်တမ်းသူလိုချင်တာအဲ့ component နေလိုချင်တာမဟုတ်ဘူး total magnitude ဘယ်လောက်လဲဆိုမေးတာဖြစ်တဲ့အတွက်ကြောင့် magnitude ပြန်ပြီးတော့ရှာပေးရမယ်ဒါဆိုရင်ပြီးတော့မှဖြစ်တယ်